Namasabigo Chimia Nujare Nyanza Chip Yada Bonu Kamia, Janoku Yamake at the my by Nigo Celebi, Swinwit Yama Pshapare Edelo Miasavia, Letega Miasavia, Guru and Ojaramura Sado Liza. Now Miabura Guru, we need a Mapina Domure Eke Wadamagazaya, Surari Utabrachi, Miabura, Letekrea. Sabi yitani tapinyariya bibi bibin titi chacha bobaw ni babi ete maro chenya baman turu chacha duya dira kushiba eraro yamila ne digula yamila ne diguda yamila ne diguda sore bogo nuwa nyamboda tamau ayaw la jabare Biro Shamilane de good Darua, Pamia shout at the Lesora, Yabuda, Minjaro Mugere, de Yatamari, Tamaka Nabo shut down Liramboya, no Gabat Dorigo, Madantiama, alone, Chiche Kana, Keken Nelare, the Gadabadane, Madantiambu, shout Haval. Every shout at a Gamia Amiana Lebu Jichire Amiana Lere Sa Neve Naye Ditana Rodigo Madantia Melu Miabuda Gurorai Minjaro Mugevare Dari Uji and Le Sabi Yitachi Dabinaria Tekegu a Tinkara Bobo Nibi Sure Chair. Lumdama Tinshabar. Edlune Subarobia, Januruya, Eri Ekearia, Pumumbia, Nandovar. Promi Ekeane Tatuya Badire. Era Romias Buddha. Bring even someone no muvare. Bring even someone no mubireka. Antima egi zabanabo era mi dinjuba Juinjan yekere dado muiro dria dadori shibar era dadori tere u shibar eri uma yikare sa shibar era dari rika dadu dia uma sa yibar yidare sa Brami Ekiari Najira. Brami Ekiari Najira, Uji Abshian, Yabuda Letega Yigajare Sari, Dongere, Shisaiyama Dongere Ekiaria, Brami Ekiari, Pshipwaya Shire Lu, Yusanema, Yusa Chinzi Abshabar. Edrone Ekia, Ayeda Riziro Brami Ekia, Pshede Eri Brami Ekiagu. Nyaswabia Brini Masano Mubire now, Tririka, Dadu, Tere, Uma, Duyare. E Duyare, Niagaro, Wibrawa Yapshabar. Wibrawa Yapshabiro, Tubane, Briliwa, Briliwarum Apshabar. Robirawa, Bibrawa, Yamaduyalu. Eri dado uga sau biberwa ule biberwa u eri saule biberwa le yisalu ko jaba dalau so yin India ni bro yaoshi la jada de kaisa ri bisi lauk ba bi ero jonodo Myanmar ma ro phin khrit nit 400 ne khrit nit 600 su jama Sendalare Bramilaya Sendalare Gupta Layu Doni Jabar Edro Donaro Bema Donalesoro Rakaima Doni Jababi Eri Niduve Dambe India Maro Gadamba Layu Those were Nijababi Karamba Minsaka Layip Shedwe Karamba Layilu Koraba
ပန်လဝမင်းဆက်ကိုအကြောင်းပြုပြီးတော့ပန်လဝလက်ရည်လို့ခေါ်ကြတာပါအဲ့ဒီဂရံဘလက်ရည်ရောပန်လဝလက်ရည်ရောဟာကျွန်တော်တို့မြန်မာပြည်ကိုကုန်းသေးတွေသွားရင်လာရင်နဲ့ကျွန်တော်တို့လက်ထဲရောက်လာကြတာပါရခိုင်မှာတော့ဂုတ်တလက်ရည်နဲ့တက္ကတကြောက်စာတွေကိုအများကြီးတွေ့ရပါတယ်တက္ကတဘာသာရပ်ကိုရေးတဲ့လက်ရည်ဟာဂုတ်တလက်ရည်ဖြစ်တာကိုရခိုင်ကြောက်စာတွေမှာတွေ့ရတယ်လို့မြန်မာအလေပိုင်းကရွှေဘိုခရိုင်ဝက်လက်မြို့နယ်မှာရှိတဲ့ဟန်လင်းမှာရှိတဲ့ဟန်လင်းကြောက်စာမှာရေးတဲ့ကြောက်လက်ရည်တွေကလည်းဂုတ်တလက်ရည်တွေပဲဖြစ်ပါတယ်ကျွန်တော်တို့နောက်ပြူကြောက်စာတွေကိုရေးထိုးကြရမှလေဂုတ်တလက်ရည်ကိုသုံးခဲ့ကြတာတွေ့ရပါတယ်အဲ့ဒီလက်ရည်တွေဟာ400စုနဲ့600စုစကြကလက်ရည်တွေဖြစ်တယ်ဆိုတာကိုအသေးချာပြောနိုင်ဆိုနိုင်ကြပါတယ်အသေးချာပြီးပြီးသားပြောနိုင်ဆိုနိုင်ပါတယ်ဒီတရေခိတရာပြူကတော့ဂဒံဘလက်ရည်နဲ့လက်ရည်ကိုပဲသုံးနာကိုသတိပြုပွေရဖြစ်ပါတယ်မုဒ္ဓမဘက်ပင်လေခွေးဘက်ကမုန်နီအဲ့ဒီမုန်နီကတော့ခရစ်900စုမှာ900စုလောက်မှာပန်လာဝလက်ရည်ကိုယူပြီးတော့ရေးသားနေကြပါပြီသုံးဆွဲနေကြပါဒီတော့ပြူလက်ရည်နဲ့မွန်းလက်ရည်ကကိုယ်လွဲတဲ့ရွေးကိုယ်လဲနေပါတယ်ဘယ်လိုပင်ကိုယ်လဲဆိုလဲအဲ့ဒီလက်ရည်တွေကဘိုးသူဘွားသူလက်ရည်တွေပါတနည်းအားဖြင့်သူတို့ကိုယ်လွဲတယ်ဆိုတော့သူတို့ရဲ့အဖိုးအဖွားဖြစ်တဲ့ပရမီလက်ရည်ကတော့အဲ့ဒီကဆင်းသက်လာတဲ့ဆိုတာတော့အလွန်တမ်းသိချပါတယ်မြန်မာကခရစ်နှစ်7ရာစုဦးမှာပြူနဲ့မွန်တို့စီကစွန့်စားခဲ့ကြတယ်လို့ပြူတွေမွန်တွေစွန့်စားပြီးတော့ဟိုအိန္ဒိယလက်ရည်တွေကိုယူပြီးတော့သုံးပြီးသူတို့စာကိုတီထွင်ခဲ့ကြတယ်လို့တကယ်တော့အတန်ပဲတူမလဲဗျာမတူတဲ့အတန်တွေနဲ့ရေးထားတဲ့အခရာတွေကိုယူပြီးတော့စွန့်စားသုံးဆွဲခဲ့ကြတာပါအဲ့ဒါလိုပဲမြန်မာတွေကလည်း7ရာစုမှာ7ရာစုဦးမှာအဲ့ဒီပြူတို့မွန်တို့စီကဂရံဘတို့ပန်လာဝတို့ဆိုတဲ့အခရာတွေကိုယူပြီးတော့မြန်မာစာကိုတီထွင်ခဲ့ကြပါတယ်အဲ့လိုတီထွင်ခဲ့ရမှာဝဇ္ဇာကောင်းတယ်လုံးဝအတန်မတူတဲ့လက်ရည်တွေကိုစားတဲ့အတန်မတူတဲ့အိန္ဒိယအတန်တွေနဲ့ရေးကြရတဲ့ဖတ်ကြရတဲ့အခရာတွေကိုကျွန်တော်တို့မြန်မာတို့ကကိုယ်အတန်နဲ့ညီအောင်ကြိုးစားပြီးတော့တီထွင်ရမှာသိကူခက်ခဲဘင်မင်ပန်းပန်းကျူးကျူးဆာဆာဒီထွင်ခဲ့ကြရရှာတာပါအဲ့လိုဒီထွင်ခဲ့လို့7ရာစုမှာမြန်မာစာပေပေါ်ပေါက်လာပါပြီမြန်မာစာပေရဲစွန်ဒီထွင်ရင်းနဲ့မြန်မာစကားလုံးတွေကိုအိန္ဒိယကလေအခရာတွေကိုယူပြီးတော့ရေးခဲ့ကြပါတယ်ဒါကြောင့်ကျွန်တော်တို့ဂဒံဘလက်ရည်တွေကိုလည်းတော်တော်များများယူပြီးတော့ပြူရေစီကယူပြီးတော့ရေးခဲ့တယ်လို့ပန်လာဝလက်ရည်ကိုလည်းယူပြီးရေးခဲ့ပါတယ်ဒါပေမဲ့ကျွန်တော်တို့အလွန်လေးစားရတဲ့ပညာရှင်ကြီးတဦးဖြစ်တဲ့ဆရာကြီးဦးသားမြတ်ကတော့မြန်မာလက်ရည်ကမွန်စီကပဲယူတယ်လို့မွန်မြန်မာအခရာသမိုင်းရလို့တောင်တတိတခြားစာရဆောင်ပြီးတစ်ဖွဲ့ဆောင်ရွက်ခဲ့ပါတယ်သို့သောကျွန်တော်တို့ရဲ့ဆရာရင်းဖြစ်တဲ့ဗမောက္ခဒေါက်တာသန်းထွန်းကတော့အခုလိုပဲမြန်မာအခရာတွေကိုရေးကြတဲ့အခါဂရံဘလက်ရည်ရောပန်လဝလက်ရည်ရောတနည်းပြောရင်ပြူစီရရောမွန်စီရပါယူရေးတယ်လို့ယူဆပါတယ်အဲ့တော့မြန်မာတွေကမတန်းကြီးရေးကြတဲ့အခါမှာ7ရာစုမတိုင်မီတုံးကြရပဲပါဠိစာပေနဲ့မွန်စာပေတို့ကိုသုံးကြပါတယ်တက္ကတစစ်နဲ့လေရေးခဲ့ကြပါတယ်တက္ကတစာပေကိုတက္ကတစာပေနဲ့ပါဠိစာပေမှာလည်း
ယောနောပြီးသုံးခဲ့ကြတာတွေလည်းရှိပါတယ်ပြူနဲ့လည်းရှိမယ်လို့ယူဆရပေမဲ့မတွေ့ရသေးပါဘူးအဲ့တော့နိရုဒ္ဓဒေဝလို့အမည်ရတဲ့အများကတော့အနွယ်ထာလို့ခေါ်ကြတာပေါ့လေသူ့လက်ထက်မှာလေဘာတွေသုံးနေဆိုပါဠိနဲ့တက္ကတရောပြီးတော့ရေးတဲ့စာတွေကိုသုံးတာတွေ့ရှိရပါတယ်အလားတူပဲကျန်စစ်သားလူအများခေါ်ကြတဲ့ထီလိုင်ရှင်မင်းကြီးလက်ထက်မှာလေမွန်စာပေကိုတသမတ်တဲ့တစ်ခုတည်းပဲစိုက်မတ်သုံးပါတယ်မွန်မြန်မာချစ်ကြည်ရေးအတွက်သုံးတယ်လူသုံးသလားလို့လေစဉ်းစားပဲတွေးတောပွဲကောင်းလာပါတယ်မြန်မာစာပေပေါ်ပေါက်နေပြီမြန်မာစာပေရေးသားတွေစတင်နေပြီဖြစ်တဲ့နဲ့ဘာကြောင့်မွန်စာပေတွေပါဠိစာပေတွေတက္ကတစာပေတွေကိုရေးကြတယ်လဲဆိုရင်ကျွန်တော်တို့ကိုလိုနီခေတ်တုန်းကမြန်မာစာပေနဲ့ရေးလို့ဖြစ်ပါလေရဲ့နဲ့အင်္ဂလိပ်လိုရေးရမှကျင့်တတ်ကြတယ်လို့အင်္ဂလိပ်လိုပြောရမှကျင့်တတ်ကြတယ်လို့အဲ့ဒါလိုဖြစ်မယ်လို့ယူဆတယ်ယူဆစရာရှိတယ်လို့ဆရာဒေါက်တာတန်းတော်ကဆိုပါတယ်လူကျန်အဲ့ဒါလိုတွေရေးသားခဲ့ကြပေမဲ့အလောင်းစီသူမင်းကြီးလက်ထက်မှာတော့ပါဠိစာပေကိုအသုံးပြုပြန်ပါတယ်သို့တော်လည်းရာဇကုမာရလို့ခေါ်ကြတဲ့ရာဇကုမန်ကျောက်စာရှိတော်မှာမှပြီးတော့မြတ်စီရီကျောက်စာလို့လည်းခေါ်ခဲ့တာပေါ့ဗျာတကယ်တွေ့ရှိတဲ့နေရာကိုအတည်ပြုပြီးတော့ဆိုမယ်ဆိုရင်လေဒါဂူပြောက်ကြီးမြင်းကဘာဂူပြောက်ကြီးကျောက်စာလို့လည်းခေါ်နိုင်ပါတယ်တကယ်ကတော့ဒါယကာကိုအကြောင်းပြုပြီးတော့ရာဇကုမန်ကျောက်စာလို့ခေါ်ရပါမယ်အဲ့ဒီကျောက်စာကို AD 1113ခုနှစ်မှာထိုးခဲ့ပါအဲ့ဒီထိုးခဲ့စဉ်ကျောက်စာကတော့ကဘာကျော်ကျောက်စာပါသူကပါဠိလိုရောမွန်လိုရောပြူလိုရောမြန်မာလိုပါပါတယ်အဲ့တော့မြန်မာရီယာစာလေးမျိုးစလုံးကိုသိတ်ကိုကျွမ်းကျင်စွာတက်မြောက်နေပြီလို့ယူဆရပါတယ်သူပြောခြင်းစရာတစ်ခုရှိပါတယ်အဲ့ဒီပြောခြင်းစရာတစ်ခုကတော့တခြားမဟုတ်ပါဘူးခင်ဗျာဒါအမဆာဘီယာအဲ့ဒီရာဇကုမန်ရဲ့ကျောက်စာရဲ့မြန်မာစာရေးသားတွေကိုကြည်ချင်းအပြင်တိုးတိုးကိုချေချေမြင့်မြင့်ရှိနေပြီမြန်မာစာတွေကိုကျွမ်းကျင်ကျင်ပိုင်ပိုင်နိုင်နိုင်အတော့ကိုရှိနေပြီဆိုတော့ကြည်ချင်းအပြင်မြန်မာစာပေရဲ့သက်တမ်းလေအဲ့ဒီအချိန်မှာယာနဲ့ချီပြီးကြာခဲ့ပြီလို့အသေးချာမဆနိုင်ပါတယ်တနည်းပြောရင်အနုမာနမြေယန်းစသဘောမျိုးမဟုတ်ဘဲနဲ့ပိုင်နိုင်ကြီးကိုခံမနိုင်ပွဲဖြစ်ပါတယ်ခံမနိုင်စရာအကြောင်းလည်းရှိပါတယ်နောက်တော့ခါကျွန်တော်အကြောင်းအလျော်စွာတင်ပြပါအခုကျွန်တော်တို့ဒီလိုတွေ့ရှိရပြီးတဲ့နောက်နရပတိစီသူမင်းကြီးလက်ထက်မတ်တန်းကိုတွေ့ရပါအဲ့ဒီမတ်တန်းကတော့မြန်မာလိုတက်ဖြစ်သွားပါပြီ7ရာစုမှာစတင်ပေါ်ပေါက်ခဲ့ပြီဒါပေမဲ့တခြားဘာသာစကားတွေကိုလည်းရှင်တွဲပူးတွဲသုံးနေကြပါသေးတယ်7ရာစုကုန်ကန်ကြီးကြတော့မြန်မာစာဥသာရေးပါတော့တယ်တိတိကျကျပြောရမယ်ဆိုရင်တော့ AD 1184အဲ့ဒီ1184ကစပြီးတော့မြန်မာစာမြန်မာတနိုင်ငံလုံးရဲ့မြန်မာတနိုင်ငံလုံးတွေရုံးတုံးစာသဘောတက်ရောက်နေပါတော့တယ်တနည်းပြောရလို့ရှိရင် AD 1184ကစပြီးတော့မြန်မာနိုင်ငံမှာခုမြန်မာစာအရေးအသားတွေဟာအပြည့်အပြည့်တနိုင်ငံလုံးသုံးတဲ့တရားဝင်ရုံးလုံးစာဖြစ်လာတယ်လို့ဆိုပါတယ်အဲ့တော့ပြောချက်မယ်ဆိုလို့ရှိရင်တော့အဲ့ဒါလို့ဆရာပမောက္ခဒေါက်တာတန်းထွန်းကရေဝံမိန်ကြားခဲ့တဲ့အတိုင်းသူရဲ့စာပေတွေမှာထောက်ထားနေတဲ့ကွာအခုလည်းတွေ့ရှိနိုင်ပါတယ်သူရဲ့မြန်မာစာအရေးသားဆိုတဲ့တနည်းပြောရင်မြန်မာစာအစိုးဆုံးအရေးသားများဆိုတဲ့ဆောင်းပါးမှာဒီအချက်လက်တွေကိုတင်ပြထားတာရှိပါတယ်ဒါကြောင့်မြန်မာစာပေချစ်မြတ်နိုးကြတဲ့မိတ်ဆွေများခင်ဗျာမြန်မာအခရာတွေအပီအပြင်ထင်ရှားဖြစ်လာတာမြန်မာစာယုံသုံးဖြစ်တာAD 1184ပါသို့သောမြန်မာစာတွေစတင်ပြီးတော့အရေးသားကိုစန္ဒဝဝနဲ့စကန်သွားခဲ့ကြရဲဝံစွန်းစွန်းဆဆတီထုံခဲ့ကြတာတော့
AD 7ရာစုအဦးအစကလေးကဖြစ်ပါတယ်။ဒီနေ့ကျွန်တော်တို့မြန်မာစာပေတွေကိုရေးသားနေကြရမှာ7ရာစုဦးတုန်းကမြန်မာကြီးတွေအမျှော်မြင်ကြီးမားစွာနဲ့စာပေမြင့်မှလူမျိုးတည်မယ်လို့သဘောပေါက်ပြီးတော့ပြီးပြင်းစီစဉ်တီထွင်ခဲ့ကြတာကိုရှိခိုးဦးတင်ပွဲလည်းဖြစ်ကြောင်းပါခင်ဗျာ။အဲဒီလိုနည်းအားဖြင့်မြန်မာအခရာသမိုင်းကိုနှစ်ပိုင်းခွဲပြီးတော့အခုညီကုန်းချုပ်လို့ရပါပြီ။ဒါကျွန်တော်အလွန်မတန်မှအကျဉ်းချုပ်လိုက်တာဖြစ်ပါတယ်။တကယ်သာပြောရင်တော့10ပိုင်းလောက်ခွဲပြောရမှာဖြစ်ပါတယ်။မရင်ဆွေမှုများခင်ဗျာမြန်မာစာပေချစ်မြတ်နိုးကြတဲ့မြန်မာစာချစ်ပရိသတ်ပေါင်းတို့ခင်ဗျာမြန်မာအခရာသမိုင်းနဲ့မြန်မာစာနဲ့မြန်မာစာရေးသားမြန်မာနိုင်ငံကိုအစဉ်စဉ်ကူးပြောင်းရောက်ရှိလာပုံသီးသီးကိုကျွန်တော်စွမ်းသမျှသောအားနဲ့အစီရင်ခံခဲ့ပါပြီတင်ပြခဲ့ပါပြီဆွေးနွေးခဲ့ပါပြီအလုံးကိုကျေးဇူးတင်တဲ့အကြောင်းထပ်လောင်းပြောပြရစီကိုယ်လည်းကျမ်းမာကြပါစေစိတ်လည်းချမ်းသာကြပါစေလို့ကျွန်တော်မေတ္တာပို့သပါတယ်ကျေးဇူးလွန်တင်ပါတယ်ခင်ဗျာမင်္ဂလာပါ